Okay ဒါတော့ဗုဒ္ဓဦးနေ့တော့ပေါ့နော်ဒါဗုဒ္ဓဦးနေ့နေရာအင်္ဂါနေ့3ရက်3လဆိုဒါ4ရက်3လနေ့တော့ပေါ့နော်4ရက်3လနေ့ဗုဒ္ဓဦးနေ့အတွက်ကျွန်တော် trade တွေပေါ့နော်အဲ့နေရာကျွန်တော်နေကင်းမှာအားနေကျွန်တော်နေကင်းအားနဲ့ကျွန်တော်ဝင်ကြည့်လိုက်ရပါတော့ဒါအင်္ဂါနေ့လည်းရောက်ပြီးသွားပြီကျွန်တော် continuation များသွားမလားကျွန်တော် reversal ပဲပြန်ပါဆိုတော့ကြည့်ကြပေါ့ကျွန်တော် USD ကိုကျွန်တော်trade တစ်ခုရရပေါ့နော်အဲချင်း London session တော့မရောက်သေးဘူးပြအဲ့တော့ဒီပါကြည့်ရပါမယ် London session တော့မရောက်သေးဘူးLondon session တော့မရောက်သေးဘူးဆိုတော့အမှကျွန်တော်တို့ကဒီမှာ premium မှာကျွန်တော်ပြထားရပါတော့ကျွန်တော်ဒါခုနနေ့ပြောလို့ပဲ try မယ်ဒီကနေပြီးတော့ကျွန်တော်ဗာစိတ်ဝင်စားဖို့ကောင်းလဲဆိုတော့ဒီမှာ ကျွန်တော် assistant လုပ်ပြီး street ပါအောင်လား street တော့ဆိုကျွန်တော်နောက်နေ့ကျရင်ကျွန်တော်တက်မယ်လို့ထင်ပေါ်တော့နေကိုကျွန်တော်တက်မယ်လို့ထင်တယ်ပေါ်တော့နေတက်မယ်လို့ကျွန်တော်ချက်ကြည့်ပြီးမယ်ဒီကိုတနင်္လာနေ့တော့ပေါ့နော်ဘယ်လိုဆက်သွားမလဲဆိုတော့ okay ဒါကျွန်တော်စိတ်ထဲမှာစဉ်းစားပြီးဒါထွက်ရင်နော်အထမ်းမသွားမယ်ဆိုတော့သွားပြီကဒီကနေပြီးတော့ကျွန်တော် respect ပေးပြီးတော့ပြန်တက်လာတယ်ပေါ့နော်ဒီကနေ butterfly ပဲလုပ်ပြပါလိမ့်ဒီ butterfly ပဲလုပ်ပြပါလိမ့်ကျွန်တော်တို့ respect ပေးပြီးတော့ပြန်တက်လာနောက်ကျွန်တော်တို့ကဒီမှာကလည်းကတ်ကောင်ရှိပါမယ် street ကလည်းတော့ရှိတယ်ပေါ့နော်street ကလည်းကျွန်တော် revision ပြန်မလား reversal ပြန်မလား revision revision နဲ့ reversal ပြန်မလားလို့ချက်ကြည့်ကြည့်ပါreversal ပြန်မလားချက်ကြည့်ကြည့်မယ်ဆိုတော့5 minute ကိုတော့ကြည့်ပြီးတော့လာ touch ပြီးကျွန်တော်အလံပေးတာလာ touch တယ်ပေါ့နော်လာ touch တယ်ဒီမှာဒါတော့ပြင်ရပေါ့လာ touch ပြီးတော့ချက်ကြည့်ကြည့် touch သွားပြီ okay ကျွန်တော်တို့ဒီလိုပြရတယ်ကျွန်တော်ဝင်ချင်းဒီမှန်နဲ့စောင့်ဝင်ရဒါပေမဲ့ Asian session နဲ့ဖြစ်နေတယ်ဆိုတော့ကျွန်တော်စောင့်ကြည့်လိုက်တယ်ထပ်ပြီးတော့နော် Asian session နဲ့ဖြစ်နေတယ်ဆိုတော့လည်းစောင့်ကြည့်လိုက်တယ်ဒီကနေပြီးတော့ကျွန်တော်ဒီကတော့ဆွေးသွားပြီပါဒီတော့နည်းလောက်ကနေစပြီးတော့ကျွန်တော်ဒါပါဒီကောင်ဆိုရင်တော့ကျွန်တော်အဆင်ပြေပြီး EMA နဲ့ crossing ဖြစ်သွားပြီဆိုတော့ကျွန်တော်ဝင်မယ်ပေါ့နော် EMA နဲ့ crossing ဖြစ်သွားပြီဆိုတော့ဝင်မယ်အဲ့တော့ကျွန်တော်ဝင်နေဒါပေမဲ့ကျွန်တော် harvest တယ်ကျွန်တော်ဒါ e-plus မဟုတ်ဘူးကျွန်တော် session ထဲမှာလည်းမဟုတ်ဘူးကျွန်တော်ဒီလို risk ယူကြည့်တာပေါ့နော်ဆက်လေးအကောင်းလို့ risk ယူကြည့်ရတော့ hard respect ယူတယ်previous day ရဲ့ London session ကိုကျွန်တော်သွားပြီးတော့New York session သွားပြီးတော့အိမ်သွားတော့တယ်2.98ဆိုပေမဲ့ကျွန်တော်2 hour မှာကျွန်တော်ယူထားတယ်ကျွန်တော် partial ယူထားတယ် partial ယူထားဆိုတော့ကျွန်တော်ပဲရတယ်ဗျ2.5 hour ပဲရတယ်အရင်နေ့တွေကပေါ့နော် A+ တွေကအမှန်တော့အဲ့ဘယ်လိုပြောရမလဲဆိုတော့နှစ်ဆ2.5 hour ပေါ့5 hour ဖြစ်ထားပါဒါပြီးမှပဲကျွန်တော်ပြန်ပြီးတော့ပြန်ဒါ2.5เนาะကျွန်တော် one risk ပေါ့ A+ နေဆိုတော့ကျွန်တော်တို့က2 hour risk တယ်ကျွန်တော်ပုံစံ2 hour risk 2.5ကျွန်တော်ရခဲ့တယ်ဟိုတုန်းကအဲ့ဒါ show trade เนาะ show trade ပြီးတော့ညပိုင်းကြတော့ကျွန်တော် next step ကိုတော့ trade တယ်ဆက်ပြီးကြည့်အောင်တခြားမှတ်မိဘူး next step ကို trade တာ US 500ကို trade တော့ကျွန်တော်မမှတ်မိဘူးnext step US 100ကိုတော့ trade တယ်ဟုတ်တယ် US 100ကိုတော့ trade တယ် US 100ကိုတော့ trade မှတ်မိတယ်ဆလာပါလည်းပြန်ဖြတ်လိုက်မယ်ဒါ Euro trade လို့နော်last step ခုနေ့ကလိုပဲ trend ဘာမှမချင်ဘူးပြောင်းလဲခြင်းလည်းမရှိဘူး product လိုပဲပါလည်းပြတယ်အဲ့တော့ကျွန်တော်ဆက်ပြီးတော့ဘာဟာမျိုး search ကြည့်ပဲပေါ့နော်ဟုတ်တယ်မလားဗုဒ္ဓဦးနေ့ဟုတ်တယ်၄ရက်နေ့ဗုဒ္ဓဦးနေ့တော့ပေါ့ okay ကျွန်တော်Asia မှာကြားတယ် manipulation ပြရတယ်နော် Asia ကကြားတော့တက်တယ် Asia ကြားလည်းတက်နေပြီအဲဆိုတော့ဒါကဒီချိန်မှာဆိုရင်ကျွန်တော်ဘယ်ဟာကိုကြည့်လဲကျွန်တော် Asia ကြားပြီးတော့ liquidity Asia ဒီမှာ liquidity လာဆွေးပြီးတော့မှကျွန်တော်လန်နာကိုတက်သွားရဲဆိုကျွန်တော်ဒီအောက်ကိုလာဖို့ chance တော်တော်နည်းသွားပြီညနေကျွန်တော် reversal ပြန်နော်ကျွန်တော်ဒီကနေ reversal ပြန်ဝင်လာဒီ liquidity ကစားပြီးပြီဆိုတော့အဲ့ဒါကြောင့် family ကိုစဉ်းကြည့်မယ်
ရေ1ဟောင်းကိုကြည့်ကြည့်မယ်နော်ဒီ1ဟောင်းမှာကြည့်ကြည့်ရတဲ့အခါမှာဒါမှကျွန်တော်ကြည့်ကြည့်ရဖို့အဲဆိုတော့ကျွန်တော်ဆက်သွားမယ်ကျွန်တော်ဘာမှဟိုမပေးဘူး chance ကုန်ပဲပဲတက်တော့နော် chance ကုန်ပဲတက်သွားတော့ဆင်း change စစ်တွေပဲ backup ဆက်ချလည်းဘာမှပေးဘူးအဲ့တော့စောင့်ကြည့်ရပါနော်ပြန်ကြလာမယ်ချင်းစောင့်ကြည့်ရ okay okay ဆိုတာကဒီမှာဒါမဝင်သေးဘူးကျွန်တော်ဒီမှာဒီညကျွန်တော်ဝင်လိုက်ဟောလဲဆိုတော့ CIS တွေလည်းပြရတယ် change state delivery လည်းပြရတယ်တို့ဒီက protected လို့လည်းပြရတယ်အဲ့တော့ကျွန်တော်ဒီကနေဝင်လိုက်တယ်ဒီကနေဝင်ပြီးတော့ဒီရောက်ကဟိုပါပေါ့ပိတ်ထားပါတော့ assign နဲ့ပိတ်ထားတယ် okay ဒါပေမဲ့ကျွန်တော်ဒီကောင် harvest ပဲပြီးတော့ဘာလို့လဲဆိုတော့continuation သွားတယ်ဗျ continuation သွားတယ်ရှေ့ရက်ကဟာရဲ့ continuation သွားနေတယ်ပြီးတော့ကျွန်တော်ကဟို initial နေလိုက်တာမဟုတ်ဘူးပေါ့နော်ကျွန်တော်ဒီဘယ်လိုမျိုးလဲဆို breakout ဆွဲချာကိုပြန်လိုက် breakout ဆွဲချာကိုပြန်လိုက်ကျွန်တော်တိတ် confident မရှိဘူးမနေ့တော့ဆိုဒီလိုဟာမျိုးကျွန်တော် confident လည်းမရှိဘူးဆိုတော့ကျွန်တော် video 1နဲ့ပဲကျွန်တော် list တယ်ဘယ်မှာပေါ့နော် 2.5 ရတယ်ကျွန်တော် online အတိုင်းပဲ2အောင်မှကျွန်တော် partial ယူတယ်အဲ့တော့ကျွန်တော်ချွေးလက်ထက်လိုက်တယ်ပေါ့နော်ဟုတ်ကဲ့ဒါတော့ပို့ထုတ်နေတော့ပါကျေးဇူးပါခင်ဗျ